ကချင်ပြည်နယ်ရှိမြစ်ဆုံရေကာတာစီမံကိန်းကြောင့်အောင်မြင်သာဆန်မြကျေးရွာကိုရွှေ့ပြောင်းခံရတဲ့တောင်သူချို့ဟာစီးပွားရေးလုပ်ကိုင်မှုမှာအခက်ကြုံတွေ့နေရတယ်လို့အောင်မြင်သာဆန်မြကျေးရွာမှာနေထိုင်တဲ့ဒေသခံတွေထံကနေသိရပါဗျ။အရင်မြစ်ဆုံအနီးကျေးရွာအချို့မှာနေထိုင်တဲ့ဒေသခံတွေဟာမြစ်ဆုံစီမံကိန်းကြောင့်မြစ်ဆုံကနေ9မိုင်ခန့်ကွာဝေးတဲ့အောင်မြင်သာဆန်မြကျေးရွာကိုရွှေ့ပြောင်းခံရတာဖြစ်ပါတယ်။ရွှေ့ပြောင်းခံရတဲ့ဒေသခံတွေနေထိုင်မှုအတွက်အရင်နေထိုင်ခဲ့တဲ့နေရာကနေအိမ်အကျယ်ဝန်းပေါ်မူတည်ပြီးပေ60ပတ်လည်မြေကွက်နဲ့ပေ60ပေ100မြေကွက်တွေမှာသူမိုးထရန်ကနှစ်ထပ်အိမ်နဲ့သူမိုးပြင်ထောင်နှစ်ထပ်အိမ်တို့ကိုပေးထားတဲ့အပြင်လောက်ကင်စားတောက်ဖို့အတွက်တအိမ်တော်စုကိုမြေ2ဧကနှုံးပေးထားတယ်လို့သိရပါဗျ။ဒေသခံအများစုကလည်းတောင်ရလုပ်ငန်းကိုလောက်ကင်ကြသူတွေဖြစ်တာကြောင့်လောက်ကင်စားတောက်ဖို့အတွက်မြေနေရာပေးထားပြီးမြေပေးထားတဲ့မြေနေရာအများစုဟာစိုက်ပျိုးရခက်ခဲတဲ့မြေနေရာဖြစ်တဲ့အတွက်တောင်ရလောက်ကင်သူတွေအနေနဲ့အခက်အခဲကြုံတွေ့နေရတာဖြစ်တယ်လို့ဒေသခံအချို့ကပြောပါဗျ။မေဩဇာတဲ့တိမကောင်းအဲ့လိုမျိုးနေဖြစ်တဲ့ခါကြတော့နော်ဆင်းနေလာမှရရင်ရမယ်ဒီမှာလည်းတုံရပဲလုပ်စားတာအစင်တော့တိမပေးပါဦးဒေသခံတွေအတွက်စိုက်ပျိုးရကောင်းမှုနဲ့လင်းမြရရှိဖို့မြစ်ဆုံစီမံကိန်းမှာလုပ်ကံခွင့်ရရှိခဲ့တဲ့ SPIC ကုမ္ပဏီရခင် CPI ကုမ္ပဏီအနေနဲ့ပြည်နယ်ရှိသက်ဆိုင်ရာအစိုးရနဲ့ညှိနှိုင်းမှုတွေပြုလုပ်နေတယ်လို့အေယာဝတီအထက်ပိုင်းမြညာမြဝမ်းရေအားလျှက်စီမံကိန်းကုမ္ပဏီမှာဒုတိယအထွေထွေမန်နေဂျာမစ္စတာချောင်ချင်းဟွာကပြောပါတယ်လက်ရှိအောင်မြင်သာဆန်မြကျေးရွာမှာအိမ်အောင်စု319စုရှိပြီးလူဦးရေ2000ကျော်နေထိုင်ကအများစုကခရစ်ယာန်ဘာသာကိုကိုးကွယ်ကြတယ်လို့သိရပါဗျ။ဒီသတင်းကိုသတင်းထောက်ဣသက်ဆိုးနဲ့မေထွေကပေးပို့တာဖြစ်ပြီးကျွန်မဣသက်ဆိုးကတင်ဆက်ပေးတာဖြစ်ပါတယ်။